အားလုံးကိုကျွန်တော်ရဲ့ကိုတယောက်နဲ့အရင်ဆုံးမိတ်ဆက်ပေးခြင်းပါအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့လွင်မိုးပါအခုဆိုရင်ကျွန်တော်တို့နှစ်ယောက်ကတကယ်တမ်းကျတော့နှစ်ကိုယ်ပွဲရိုက်ပြထားတာဖြစ်ပါတယ်တကယ်တမ်းကျတော့တယောက်တည်းပါအဲ့လိုမျိုးနှစ်ကိုယ်ပွဲဘယ်လိုရိုက်ကူးရတယ်ဆိုတာကိုမင်းရပဲဆက်ပြီးတော့ရှင်းပြပေးလိုက်ပါကောင်းပါပြီအခုလိုမျိုးနှစ်ကိုယ်ပွဲဘယ်လိုမျိုးရိုက်ကူးရတယ်နောက်ဘယ်လိုမျိုး edit လုပ်ရတယ်ဆိုတာကိုသိချင်တဲ့သူတွေကတော့ကျွန်တော်နဲ့အတူတူဒီဗီဒီယိုလေးရဲ့အဆုံးထိကိုဆက်ပြီးကြည့်ရှုပေးကြဖို့မြစ်တာချက်ခံအခုလိုနှစ်ကိုယ်ပွဲရိုက်ကူးခြင်းနဲ့ဆိုရင်အရင်ဆုံးတယောက်တစ်ချမ်းစီရိုက်ကူးရမှာဖြစ်ပါတယ်ရိုက်ကူးတဲ့အချိန်မှာအထူးသတိပြုရမှာတော့ကင်မရာတွေနောက် lighting တွေကိုလုံးဝပြုပြင်လို့မရပါဘူးเนาะအဲ့လိုမျိုးသူကနည်းနည်းလေးပြုပြင်လိုက်တာနဲ့ဟိုဘက်ဒီဘက်ကလွဲသွားလိမ့်မယ်လွဲသွားတဲ့အခါကျရင်နှစ်ကိုယ်ပွဲ edit လုပ်တဲ့အခါကျရင်မတက်မရက်ဖြစ်သွားနိုင်ပါတယ်เนาะအဲ့တော့အရင်ဆုံးဒီဘက်မှာဒီဘက်တစ်ချမ်းမှာရိုက်မဲ့သူကအဲ့ဒီအဝတ်စားနဲ့အရင်ဆုံးပထမရိုက်မဲ့အဝတ်စားတိုင်းဖွင့်ပြီးတော့မှပြောစရာရှိတာပြောတရုပ်ဆောင်စရာရှိတာတရုပ်ဆောင်ရမယ်ပေါ့နော်ပြီးသွားရင်သူ့ဘက်အချမ်းပြီးသွားပြီဆိုရင်နောက်တစ်ကင်မရာကို record မဖြုတ်လဲရတယ်ဖြုတ်ထားရလဲရတယ်ဒီကတော့ကင်မရာကိုမလုပ်ရင်မလုပ်ဖို့အရေးကြီးတယ်ပေါ့နော်ပြီးသွားရင်နောက်တစ်ချမ်းမှာနေမဲ့နောက်တစ်ယောက်ကနောက်ထပ်ဝစ်စုံနောက်တစ်ယောက်မဟုတ်ပါဘူးဒီတစ်ယောက်ပဲပေါ့နော်ဒီတစ်ယောက်ကပဲနောက်ထပ်ဟိုစရိုက်တစ်မျိုးနဲ့ဝစ်စုံတစ်မျိုးနဲ့ဝစ်ပြီးတော့မှအဲဒီခုနသူရက်ကမဲ့နေရာပေါ့နော်အဲဒီနေရာလေးကိုဝင်ရက်ပြီးတော့မှတရုပ်ဆောင်စရာရှိတာတရုပ်ဆောင်မှာဖြစ်ပါတယ်အဓိကအရေးကြီးမှတ်ထားမှာသူတို့ညောက်ကထပ်သွားလို့မရပါဘူးသူညောက်ကသွားပြီးတော့ညှိနေလို့မရဘူးပေါ့နော်အဲ့ဒါလေးကတော့အရေးကြီးပါတယ်အော်သူတို့ညောက်ကဂျားထဲမှာကျွန်တော်တို့က line တစ် line အနည်းဆုံးဆွဲလို့ရမယ်အနေထားမျိုးဖြစ်အောင်ကျွန်တော်တို့ကဟို position လေးကိုယူရမှာဖြစ်ပါတယ်နော်အဲ့တော့မြိုက်ကူးခင်ကလေးကနေရာချဖို့လိုအပ်ပါတယ်ဒီဘယ်သူကတော့ဘယ်နေရာမှာရက်ဘယ်စီးကိုမကြော်စီနဲ့ပေါ့နော်အဲနောက်တစ်ယောက်ကတော့ဒီဘက်ဘယ်ဘက်မှာရက်မဲ့သူကလည်းဘယ်ဘက်မှာနေပြီးတော့ညာဘက်စီးကိုမကြော်နဲ့ညာဘက်မှာရက်မဲ့သူကလည်းညာဘက်မှာနေပြီးတော့မှဘယ်ဘက်စီးကိုမကြော်နဲ့ဆိုတာမျိုးပေါ့နော်အဲ့လိုမျိုးလေးတွေကိုလုပ်ပြရမှာဖြစ်ပါတယ်โอเคအဲ့လိုမျိုးလုပ်ပြီးဆိုတော့မှကျွန်တော်တို့ကဒီရိုက်ကူးရမှာရိုက်ကူးတယ်ပေါ့နော်ရိုက်ကူးတဲ့အခါကျရင်ကြိုက်တဲ့ဘက်အချမ်းကိုအရင်ဆုံးရိုက်ကူးလို့ရပါတယ်ဘယ်ဘက်ချမ်းကိုပဲရိုက်ညာဘက်ချမ်းကိုရိုက်အဓိကတော့အပေးယူဟိုတဲ့ဖို့ပဲလို့တာပေါ့နော်အပေးယူဆိုတာဒီဘက်ကဟိုဘက်က ID နဲ့ဒီဘက်က ID နဲ့ဒါကတော့တယောက်တည်းရပဲတရုပ်ဆောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒါအပေးယူတော့ကိုယ့်အကူလက်ချင်ထားတိုက်တာပေါ့နော်โอเคအဲ့လိုမျိုးရိုက်လိုက်တယ်ရိုက်ပြီးသွားပြီဆိုတော့မှကျွန်တော်တို့ကခုနလို Adobe Premiere Pro မှာဘယ်လိုမျိုးလုပ်ရလဲဆိုတာလေးကိုသွားပြီးတော့လေ့လာကြည့်အောင်โอเคဒါကတော့ကျွန်တော်နှစ်ကိုယ်ခွဲရိုက်ထားတဲ့ဗီဒီယိုဖြစ်ပါတယ်နှစ်ကိုယ်ခွဲဆိုရင်မှကျွန်တော်တယောက်စီနော်တယောက်စီတစ်လှည့်စီအဝတ်စုံလဲပြီးတော့ရိုက်ရတယ်ဆိုတော့အချိန်မှရှင်းပြခဲ့ပြီဖြစ်မှာပါအဲ့ဒါလေးကိုကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်အရင်ဆုံးအင်ကြီးဖြူနဲ့ဝေ့ပြီးတော့ရိုက်တယ်ပြောစရာရှိတာတွေပြောတယ်အဲ့ဒါလေးကိုကျွန်တော်နားထောင်ကြည့်မယ်ကျွန်တော်အင်ကြီးဖြူနဲ့ဝေ့ပြီးရိုက်တဲ့ဟာကိုဘယ်ကနေစပြီးတော့ဘယ်လောက်ထိကျွန်တော်တို့ယူမလဲဘယ်အရာတွေကိုဖြတ်တောက်မလဲဆိုတာလေးကိုတစ်ချက်ကြည့်ကြည့်အောင်โอเคအဲ့နာကနေစယူမယ်ဗောနော်ဘယ်လိုစကားမပြောခင်โอเคလို့စမပြောခင်အချိန်လေးကိုကျွန်တော်တို့ကနည်းနည်းမြင်ကွင်းပူရှင်းသွားအောင်ချဲ့ပြီးတော့ကြည့်လိုက်မယ်โอเคဒီနားလောက်ကနေစပြီးတော့ယူမယ်ဗောနော်အဲ့တော့ရှေ့ဟာတွေကိုဖြတ်ပြင်မယ်အဲ့တော့အဲ့လေးကိုကျွန်တော်တို့က trim cap လေးနဲ့ပဲခောက်သိမ်းလိုက်မယ်ဗောနော်ခောက်သိမ်းပြီးဒီနားမှာ gap ဖြစ်သွားတဲ့လစ်ဟာသွားတဲ့နားလေးကိုကျွန်တော် delete လေးနဲ့ပြန်ပြီးတော့ကတ်လိုက်မယ်โอเคအဲ့လေးကိုကြည့်ကြည့်ရအောင်โอเคဒီနေ့အားလုံးကိုကျွန်တော်ရဲ့အကူတယောက်နဲ့ဟောဒါโอเคချက်ဖြစ်သွားဒီနေ့အားလုံးကိုအဲ့တော့မှားသွားတယ်ဆိုတော့ဒီအရှိရဟာထပ်ပြီးဖြတ်ထောက်မှာဖြစ်ပါတယ်တယောက်နဲ့โอเคတကယ်ယူရမယ့် okay ကဒီဒုတိယမြောက်ဖြစ်ပါတယ်ပထမအကတ်မှာတော့စကားမှားသွားတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့ဒီနားနေထပ်ပြီးယူမယ်ဒီကတ်ကိုလည်းဖြတ်ထောက်မှာဖြစ်ပါတယ်အဲကြောင့်ခုနထပ်ပြီးတော့ခောက်သိမ်းလိုက်မယ်ပြီးရင်ခုနလိုပဲ delete လေးနဲ့ထပ်ပြီးတော့ကတ်လိုက်မယ်โอเคကြည့်ကြည့်ရအောင်โอเคဒီနေ့အားလုံးကိုကျွန်တော်ရဲ့အကူတယောက်နဲ့အရင်ဆုံးမိတ်ဆက်ပေးခြင်းပါတယ်ကောင်းပါပြီအခုလိုမျိုးနှစ်ကိုယ်ခွဲဘယ်လိုမျိုးရိုက်ကူးရတယ်နောက်ဘယ်လိုမျိုး edit လုပ်ရတယ်ဆိုတာကိုသိချင်တဲ့သူတွေကတော့ကျွန်တော်နဲ့အတူတူဒီဗီဒီယိုလေးရဲ့အဆုံးထိကိုဆက်ပြီးကြည့်ရှုပေးကြဖို့မြစ်တာရက်ခံတယ်โอเคအဲ့ဆိုရင်ဒီနောက်ဆုံးမြစ်တာရက်ခံခြင်းပါတယ်ဆိုတော့စကားဆုံးတာနဲ့ကျွန်တော်တို့ကဖြတ်လိုက်ရမှာဖြစ်ပါတယ်မြစ်တာရက်ခံညမှာရက်လိုက်မယ်ရက်ပြီးရတဲ့ကျွန်တော်တို့က
control K လေးနဲ့ဖြတ်လိုက်မယ်ဒါမှမဟုတ် razor tool လေးနဲ့ဖြတ်လိုက်မယ်ကြိုက်တာနဲ့ဖြတ်လို့ရတယ်ပေါ့နော် okay ပြီးသွားရင်ဒီနောက်ပိုင်းဟာတွေကတော့ကျွန်တော်တို့ကအင်ဂျီလဲတာတွေပါတယ်အပြင်ထွက်ပြီးတော့အင်ဂျီလဲပြီးမှနောက်ထပ်နောက်တကူပေါ့နော်နောက်နှစ်ကူခွဲထဲမှာနောက်တကူဝစ်စုံနဲ့ပြန်ဝင်လာတဲ့ဟာတွေအကုန်လုံးကျွန်တော်တို့ကဒီဂျားကာလာမှာဖြတ်ထုတ်ပလိုက်ရမယ်ပေါ့နော်တကယ်တမ်းကျတော့ကျွန်တော်တို့အဲ့ဒီချိန်မှာကျွန်တော်ကင်မရာ record ကိုပိတ်ထားမယ်ဆိုလည်းရပါတယ်အဲ့လို record ပိတ်လိုက်တဲ့အချိန်မှာလက်ကမငြိမ်မဲနဲ့နည်းနည်းလေးလှုပ်သွားမှာဆိုရင်တော့နောက်လျှောက် record လုပ်ထားပါတော့ဒါပေမဲ့အဲ့ခါကျတော့ဘာဖြစ်မလဲဆိုရင်တော့ခုနလိုဝေစားလဲဘာညာလုပ်တဲ့ timing တွေကတော့နောက်လျှောက်ကြီးကတော့ကြာနေတဲ့သဘောဖြစ်မှာပေါ့နော်ဒီမှာဆိုတော့အခုလိုမျိုးတော့နောက်လျှောက် record လုပ်ထားတဲ့စနစ်နဲ့ရိုက်ပြထားတာဖြစ်ပါတယ်တော့ဒါလေးတို့ကျွန်တော်နည်းနည်းလေးရစ်လိုက်မယ်ပေါ့နော်နည်းနည်းလေးကြာနေတဲ့အတွက်ကြောင့်နည်းနည်းရစ်လိုက်မယ်သူပြန်ဝင်လာကန်နီးနားလေးထိကိုကျွန်တော်တို့ဆွဲယူသွားလိုက်မယ်โอเคဒီမှာပြန်ဝင်လာပြီပေါ့နော်ဒီကြားထဲမှာကင်မရာဘောင်းရဲ့အပြင်မှာသူအဝတ်စားလဲပါညာလုပ်နေတာပေါ့နော်အဲ့ကြားတဲ့ကာလာကိုကျွန်တော်တို့မလိုအပ်ဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်ဖြတ်ထုတ်သူဝင်ကန်နီးအချိန်လောက်ကနေစပြီးတော့အရုပ်ကိုယူရမယ်ပေါ့နော်ဒီနားမှာဝင်လာပြီဆိုတော့မဝင်ခင်လေးကိုကျွန်တော်တို့က frame ချင်းစီ forward နဲ့ပေါ့နော် sorry rework နဲ့ back နဲ့ပြန်ပြီးတော့သွားလိုက်မယ် left arrow လေးနဲ့ဒီနားလောက်ကနေစပြီးတော့ယူမယ်ပေါ့နော်အဲ့တော့ကျွန်တော် control key လေးနဲ့ပဲကျွန်တော်ဖြတ်ကြလိုက် control key လေးနဲ့ပဲဖြတ်လိုက်ရအောင်ပြီးသွားရင်ဒီကြားထဲမှာရှိနေတဲ့ဒီကတ်ကိုမယူတော့ဘူးအဲအကြောင်းကျွန်တော်တို့ delete နဲ့ဖြတ်လိုက်မယ်လက်ဟာသွားတဲ့နားလေးကိုကျွန်တော် repeat delete လေးနဲ့ပြန်ကတ်လိုက်မယ်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီအယုတ်နှစ်ခုကျွန်တော်သွားပြီးတော့ဖတ်ရမှာဖြစ်ပါတယ်အဲ့တော့ video 1ရဲ့အပေါ်မှာကျွန်တော်နောက်မှာအဲ့တော့ရှေ့က video clip ရဲ့အပေါ်မှာဒီနောက်က video clip ပေါ့နော်ရှေ့ကတကူအဖြူနဲ့ဝစ်စုံနဲ့ဝစ်ပြီးတော့ပြောထားတဲ့ video clip ကဒီရှေ့က clip ပေါ့နော်ဒီနောက်တခါဒီအစိမ်းဝစ်ထားတဲ့ဝစ်စုံတွေကဒါဒုတိယ clip ပေါ့နော်အဲ့ဒါလေးကျွန်တော်အပေါ်မှာသွားပြီးတော့ထပ်ရမယ်ဆိုတော့သူ့ကျွန်တော်တို့ဖိပြီးတော့ video 2ပေါ်ကိုsorry V2 ဆိုတဲ့ track ပေါ်ကိုဆွဲတင်လိုက်မယ်ပြီးသွားရင်အောက်က audio ကိုလည်း A2 ဆိုတဲ့ track ရှိတဲ့စီကိုဖိပြီးတော့ဆွဲချလိုက်မယ်ပြီးတော့မှအခုလိုမျိုးလေးနှစ်ရုပ်သွားပြီးတော့ထပ်လိုက်မယ်ပေါ့နော်ဒီဒါဆိုရင်တော့အခုလိုမျိုးမြင်ရပါလိမ့်မယ်โอเคဒီနေ့အားလုံးကိုကျွန်တော်ရဲ့အကိုတယောက်နဲ့အရင်ဆုံးမိတ်ဆက်ပေးခြင်းပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့လွင်မိုးပါအခုဆိုရင်ကျွန်တော်တို့နှစ်ယောက်ကတကယ်တမ်းကျတော့သဘောတရားရတော့သူရဲ့ဦးစားပေးပုံစံကကျွန်တော်ဗီဒီယို2ကအပေါ်မှာရှိရတော့ကြောင့်မလို့ဗီဒီယို2ကိုကျွန်တော်တို့ကမြင်ရမယ်ပေါ့နော်ဗီဒီယို1ကိုမြင်ရတော့ဖြစ်သွားမယ်ဗီဒီယို2မှာရှိနေတဲ့အရုပ်ကိုမမြင်ရတော့ဘူး V2 track မှာရှိနေတဲ့ဒီအရုပ်ကိုပဲမြင်ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကနှစ်ရုပ်စလုံးကိုမြင်ရမှဖြစ်မယ်အဲ့တော့ဒီအရုပ်ကိုလည်းမြင်ရမယ်အောက်ကရှိတဲ့အရုပ်ကိုလည်းမြင်ရမယ်အဲ့တော့ကျွန်တော်ဘာလုပ်ကြမလဲဆိုတော့ဒီအရုပ်ကကျွန်တော်ဘယ်ထိပဲလိုချင်တာလဲဆိုတော့ဒီနားလေးဒီတစ်ခွက်စာလေးပဲလိုချင်တာဒီဘက်ချမ်းကကြတော့ကျွန်တော်ခုနအဖြူရောင်ဝတ်ထားတဲ့ဝတ်စုံနဲ့ဗီဒီယိုကလစ်ကိုယူရမှာပေါ့နော်အဲ့တော့ဘာလုပ်ကြမလဲဆိုတော့ effect ထဲကနေ crop စာလေးကိုသွားပြီးတော့ယူရမယ် video effect အောက်မှာအဲ့တော့ဘာရှိမလဲဆိုတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ effect စာလေးကိုသွားပြီးတော့ယူရမယ်နော်ဒါ video effect အောက်မှာtransform စာလေးရှိတယ် transform ရဲ့အောက်မှာ crop စာလေးရှိတယ်နော်အဲ crop လေးကိုကျွန်တော်ကဖြည့်ပြီးတော့မှ view 2မှာရှိနေတဲ့ video clip ပေါ်ကိုဆွဲပြီးတော့တင်လိုက်မယ်အဲ့လိုတင်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာ effect သူ့ရဲ့ effect control panel ထဲမှာ crop ဆိုတဲ့ effect လေးရောက်လာတာကိုတွေ့ရပါလိမ့်မယ်အဲ crop လေးကိုကျွန်တော်တစ်ချက်နှိပ်ပြီးတော့ select မှတ်လိုက်မယ် select မှတ်လိုက်ရင်သူ့ရဲ့ပတ်ပတ်လည်မှာအခုလိုမျိုးပြာရောင် line လေးတွေနဲ့ကျွန်တော်တို့ကဘောင်လေးတွေပေါ်လာတာကိုမြင်ရလိမ့်မယ်ပေါ့နော်အဲ့ဒီဘောင်လေးတွေနဲ့ကျွန်တော်တို့ကဆွဲပြီးတော့လိုသလိုလောက်အောင်မှာဖြစ်ပါတယ်โอเคအဲ့ဒီဘောင်လေးကိုကျွန်တော်တို့ကဒီဘက်အခုဆိုရင်ဒီမှာညာဘက်ဆုံးလုံးမှာရှိတဲ့ဘောင်လေးမှာရှိတဲ့ပြရအောင်4000တုံးလေးပေါ့နော်အဲ့ပေါ်တင်လိုက်မယ်ဆိုရင်အခုလို double arrow head ပုံစံလေးပေါ်လာလိမ့်မယ်အဲ့ဒီအချိန်လေးရောက်ပြီဆိုရင်ကျွန်တော်တို့ကဖိပြီးတော့ဘယ်ဘက်ကိုဆွဲလာလိုက်လို့ရပြီဒီဒါဆိုရင်ခုန
video 1မှာရှိတဲ့အောက်ကအယုတ်ကပေါ်လာတာကိုမြင်ရပါလိမ့်မယ်ဒါဆိုရင်သူ့အခုလိုမျိုးလေးဂျားထဲမှာဒါလေးဒီလိုမျိုးလေးခြားနာထားလိုက်မယ်ပေါ့နော်โอเคအဲ့ဆိုရင်တော့2ယောက်ဖြစ်သွားပြီပေါ့နော်2ယောက်ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ပြီးသွားရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့သူ့ကိုဒီ crop ဆိုတဲ့ဒီ line လေးကိုမမြင်အောင်လို့မမြင်ရတော့အောင်လို့ကျွန်တော် click ချက်ဒီ crop မှာ select မှတ်ထားတဲ့ဟာကိုဒီ select လုပ်လိုက်မယ်ဒီ select လုပ်တဲ့နေရာတော့လွှဲတဲ့နေရာမှာ click တစ်ချက်ခောက်လိုက်ပေါ့နော်အဲ့ဆိုရင်ဒီ select ဖြစ်သွားပြီအဲ့မှာကျွန်တော်ဘာအားနည်းချက်ရှိလဲဆိုတော့ပြောရမယ်ဆိုရင်တော့ကင်မရာရဲ့အားနည်းချက်ပေါ့နော်ဒီနားမှာဒီမှာအယောင်2ယောင်မတူဘူးဖြစ်သွားတယ်ပေါ့နော်ယောင်2ယောင်သူ့ဟာသူ auto လိုက်ပြီးတော့ဒီအလင်းမှောင်လိုက်ချိန်နေတဲ့ဖုန်းမှာကျွန်တော် auto တွေပဲဖြစ်နေတဲ့အတွက်ကြောင့်မလို့နော် manual ချိန်မရဘူးကျွန်တော်ဖုန်းလေးကအဲ့အတွက်ကြောင့်မလို့တကယ်ဖုန်းကောင်းစားတွေကင်မရာကောင်းစားတွေဆိုရင်တော့ရပါတယ်ဒါ manual လောက်ထားလိုက်မယ်ဆိုတော့သူကသူ့ရဲ့ aperture exposure တွေပါရတော့မပြောင်းဘူးပေါ့နော်ဒီမှာကျတော့သူ auto ဖြစ်နေတဲ့အတွက်ကြောင့်မလို့သူရဲ့ white balance တွေပါရလိုက်ပြီးတော့ auto လိုက်ချိန်နေတဲ့အတွက်ကြောင့်မလို့ပေါ့နော်ဒါ manual move မပါလို့ပေါ့နော်အဲ့တော့အဓိကပါလဲဆိုတော့အဲ့လိုမျိုးနေထားဖြစ်နေတဲ့အချိန်မှာလည်းဘယ်လိုမျိုးကျွန်တော်တို့က match ဖြစ်အောင်လုပ်လို့ရတယ်ဆိုတာလေးကိုတခါတည်းပြောပြလို့ရအောင်လုပ်ပြခြင်းဖြစ်ပါတယ်ဒါဆိုခုလိုမျိုး lighting မတူတော့ဘူးဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့က effect ထဲမှာ color correction ဆိုတာရှိပါတယ်အဲ color correction ထဲမှာကျွန်တော် brightness and contrast ဆိုတာလေးရှိပြီတော့အဲလေးကိုကျွန်တော်တို့ကဖြည့်ပြီးတော့ခုန video 2မှာရှိတဲ့ဗီဒီယိုရုပ်ပေါ်ကိုဆွဲတင်လိုက်မယ်အဲဆိုရင်ဗီဒီယို2မှာကျွန်တော် crop အပြင်နောက်ထပ်အောက်ကိုဆွဲကြည့်လိုက်မယ်ဆိုရင် brightness and contrast ဆိုတာလေးပါရောက်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ရဲ့ brightness လေးကဒီမှာကြည့်လိုက်မယ်ဆိုရင်သူကဘာလဲဆိုတော့ပိုလင်းနေတယ်ပေါ့နော်ပိုလင်းနေတာကိုတွေ့ရလိမ့်မယ်အဲ့တော့လင်းနေတော့ကျွန်တော်နည်းနည်း brightness ကို short ဖို့လိုတယ်အဲ့တော့ကျွန်တော် short ကြည့်လိုက်မယ်အဓိကကသူကအရင်ဒီဘက်နဲ့လုံးကြီးတူနေကြမလို့ပါဘူးအနည်းဆုံးနီးစပ်သွားတယ်ဆိုရင်တော့ရပါပြီအဲ့တော့နည်းနည်းလေး short မယ်ဟောဖြစ်ဖြစ်နဲ့နီးစပ်လာပြီပို့ပြီးတော့နီးစပ်သွားပြီပို့ပြီးတော့အဲ့တော့ line လေးကပျောက်လို့နီးပါးဖြစ်သွားတယ်ပေါ့နော်အနှုတ်36လောက်မှာ line လေးကပျောက်လို့နီးပါးဖြစ်သွားတယ်အဲ့တော့အယောင် color အယောင်လေးကနည်းနည်းလေးသူ contrast လေးကတူနေသေးတယ်အဲ့ contrast လေးကိုနည်းနည်းလေး short ဖို့လိုမယ်ပေါ့နော် contrast လေးကိုကစားကြည့်ပါနည်းနည်းတင်ရပိုကောင်းမလား short တာပိုကောင်းမလားပေါ့နော်အဲ့တော့တင်လိုက်ရင်ပို့ပြီးတော့ line လေးကပျောက်သွားတယ်ပေါ့နော် line လေးကအများသလောက်ဖြစ်သွားတယ်အဲ့တော့ဒီဟာဆိုရင်ကျွန်တော်6လောက်ထားလိုက်တယ်ပေါ့နော်6လောက်ထားအပေါ်ကကောင်ကြတော့ brightness ကို short ချလိုက်တယ်အနှုတ်36လောက်ပြီး short ချလိုက်တယ်အဲ့လိုမျိုးကျွန်တော်တို့ကဒါ line လေးကပျောက်တော့လောက်ဖြစ်သွားတယ် line လေးမပေါ်တော့ဘူးဆိုတော့နည်းနည်းလေးညက်သွားဒါပေမဲ့ဒီ line လေးကတေချာကြည့်မယ်ဆိုရင်မတိမတာလေးရှိနေတာကိုတွေ့ရပါလိမ့်မယ်အဲ့ line လေးကပျောက်ဖို့အတွက်ကျွန်တော်ဘာလုပ်ရတော့မလဲဆိုတော့ခုန crop ကအောက်မှာ h feather ဆိုတာရှိတယ်နော် crop ထဲမှာ h feather ဆိုတာရှိတယ်အဲ့ h feather လေးကိုညှင့်လိုက်တဲ့အခါကျရင် a ဆိုတာလေးကသူ့ရဲ့အနားပေါ့နော်ဒီ crop က line ကအနားအဲ့အနားကိုတော့ feather ပေးတယ်ဆိုတာညဘာခေါ်လဲဆိုတော့ဒီကဖြော့ပလိုက်တာပေါ့နော်သူ့ရဲ့ဟာကိုဒီ shed မဖြစ်ဘဲနဲ့ soft လုပ်လိုက်တာဖြစ်ပါတယ် soft လုပ်လိုက်တဲ့အခါကျတော့သူကနောက်တစ်ခုနဲ့သူကရောသွားတယ်အဲ့လိုမျိုးတင်လိုက်တဲ့အခါကျတော့အဲဒါခုန line ကိုမမြင်ရတော့ဘူးเนาะ line လုံးပျောက်သွားတာကိုတွေ့ရပါတယ်ဒါဆိုရင်နှစ်ခုကရောနှောသွားပြီဖြစ်ပါတယ်ဒါကဘာကြောင့်လဲဆိုတော့ဒီ feather h feather ကြောင့်ဖြစ်ပါတယ် h feather လေးခုလိုပေးလိုက်တဲ့အခါကျရင်ဒီ line ကခုနလို line ပျောက်သွားပြီးတော့နှစ်ခုကရောနှောသွားတယ်ပေါ့เนาะ feather ပေးလိုက်တဲ့ဆိုတဲ့သဘောတရားအဲ့ဒါပါပဲโอเคဒါဆိုတော့ကျွန်တော်တို့ဒါနှစ်ခုခွဲပုံစံဖြစ်သွားပါပြီအဲ့တော့တို့နှစ်ခုကိုကျွန်တော်တို့ကအယုတ်ကာလာဘာညာကတော့အကုန်လုံးကြိုက်သွားပြီအဲ့တော့တို့item ဘာညာကြိုက်ဖို့ပဲကျန်တော့ပေါ့နော်โอเคဒီနေ့အားလုံးကိုကျွန်တော်ရဲ့ကိုတယောက်နဲ့အရင်ဆုံးမိတ်ဆက်ပေးခြင်းပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့လွင်မိုးပါအခုဆိုရင်ကျွန်တော်တို့နှစ်ယောက်ကတကယ်တမ်းကျတော့နှစ်ကိုခွဲရိုက်ကြထားတာဖြစ်ပါတယ်တကယ်တမ်းကျတော့တယောက်တည်းပါအဲ့လိုမျိုးနှစ်ကိုခွဲဘယ်လိုရိုက်ကူးရတယ်ဆိုတာကိုမင်းရပဲဆက်ပြီးတော့ရှင်းပြပေးလိုက်တော့ကောင်းပါပြီအခုလိုမျိုးနှစ်ကိုခွဲဘယ်လိုမျိုးရိုက်ကူးရတယ်နောက်ဘယ်လိုမျိုး edit လုပ်ရတယ်ဆိုတာကိုသိချင်တဲ့သူတွေကတော့ကျွန်တော်နဲ့အတူတူဒီဗီဒီယိုလေးရဲ့အဆုံးထိကိုဆက်ပြီးကြည့်ရှုပေးကြဖို့မြတ်တာရက်ခံတယ်โอเคမြတ်တာရက်ခံအဲ့ဒါသူရဲ့နောက်ဆုံးအရုပ်ခေါင်းငိမ့်တဲ့အားလေးကိုအဲ့ဒီတီကိုတော့ဖြတ်လိုက်မယ်ဖြတ်ပြီးရင်โอเคဒီရှိလေးကိုနည်းနည်းလေးခောက်သိမ်းပြီးတော့မှသူ
နောက်စနဲ့ကျွန်တော်ကွက်တိချိန်လိုက်မယ်ပေါ့နော်နောက်စနဲ့ကျွန်တော်ကွက်တိချိန်လိုက်မယ်ဒါဆိုရင်သူ့ရဲ့အဆုံးမှာသူစကားပြောတာနဲ့သူကလည်းခေါင်းညှိနဲ့ကွက်တိဖြစ်သွားလိမ့်မယ်ဆက်ပြီးကြည့်ရှုပေးကြဖို့မြစ်တာရက်ခံโอเคအဲဆိုအစအနေပြန်ကြည့်ကြည့်အောင်โอเคဒီနေ့အားလုံးကိုကျွန်တော်ရဲ့အကိုတယောက်နဲ့အရင်ဆုံးမိတ်ဆက်ပေးခြင်းပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့တွင်မိုးပါအခုဆိုရင်ကျွန်တော်တို့နှစ်ယောက်ကတကယ်တမ်းကျတော့နှစ်ကိုယ်ပွဲရိုက်ပြထားတာဖြစ်ပါတယ်တကယ်တမ်းကျတော့တစ်ယောက်တည်းပါအဲ့လိုမျိုးနှစ်ကိုယ်ပွဲဘယ်လိုရိုက်ကူးရလဲဆိုတာကိုမင်းရပဲဆက်ပြီးတော့ရှင်းပြပေးလိုက်ပါကောင်းပါပြီအခုလိုမျိုးနှစ်ကိုယ်ပွဲဘယ်လိုမျိုးရိုက်ကူးရတယ်နောက်ဘယ်လိုမျိုး edit လုပ်ရတယ်ဆိုတာကိုသိချင်တဲ့သူတွေကတော့ကျွန်တော်နဲ့အတူတူဒီဗီဒီယိုလေးရဲ့အဆုံးထိကိုဆက်ပြီးကြည့်ရှုပေးကြဖို့မြစ်တာရက်ခံโอเคအခုဆိုရင်တော့ဒီနှစ်ကိုယ်ပွဲရိုက်ကူးတာကိုကျွန်တော်တို့ကဘယ်လိုမျိုးရိုက်ကူးရတယ်ပြီးသွားရင် Adobe Premiere Pro software ထဲမှာဘယ်လိုမျိုး mask ခွဲပြီးတော့ edit လုပ်ရတယ်ဆိုတာလေးကိုအားလုံးနားလည်သဘောပေါက်လို့ပြီးတော့မျှော်လင့်ပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေမေးမြန်းနေတာရှိလို့ပဲဖြစ်စေပေါ့နော်ကျွန်တော်ရဲ့ဒီဗီဒီယိုအောက်က comment လေးထဲမှာမေးမြန်းနိုင်ပါတယ်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel ကနေမှာ filmmaking နဲ့ပတ်သက်ပြီးတော့တည်တည်တိုက်တဲ့ဘူးတုဒရဝယ်အကြောင်းလေးတွေရောနောက်ထပ်ဒီနီးပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရောပုံမှန်တက်ဆက်ပေးရရှိနေပါတယ်တကယ်လို့စိတ်ဝင်စားတဲ့သူတွေက subscribe လုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ပေးဖို့လည်းပြတာရက်ခံနေပါတယ်โอเคဒီနေ့ဗီဒီယိုလေးတော့လောက်နေပဲဆုံးသက်လိုက်ပြရသေးနောက်တင်ဗီဒီယိုကြမှာထပ်မံပြီးတော့ဆုံးလို့ရမယ်နော်